ဒီပေးတဲ့ဆရာကပြောတယ်ကြားသွားတိုက်စားဆိုပြီးတော့ရောင်းနှန်းအောင်ထုတ်တယ်လို့ကြားတယ်ဒီရောင်းနှန်းထုတ်တဲ့နေရာမှာမရုပ်ကောင်းမှုန့်နည်းနည်းထည့်တာပိုးသေးအောင်ဆိုတော့တော့ရှင်းလားဆရာလေးတွေမြန်မအိုးရအောင်မနဲ့အိယာထရင်စားနဲ့စနွေးနဲ့ကိုတော်လေးတွေကိုရင်လေးတွေဟုတ်လားဘုန်းကြီးကတော့နေ့လည်ဆုံးစားပြီးသွားဆေးပြီးပြီလေဆရာလေးတွေဒီတမ်းမှာလူတွေကြတော့ညနေစာစားအောင်ပါလေညနေစာစားပြီးအိယာဝင်သွားဆေးလိုက်ဟုတ်လားပြီးမနဲ့ကြတော့သဘောတာမလို့တော့စားနဲ့ဆွေးနဲ့စတ်တာဟာလောက်ဟောခိုင်တယ်ငယ်ရွယ်နဲ့ဖွားကျူမဖြစ်ဘူးကိုကျူမဖြစ်ဘူးယုံလားမယုံရင်ဒီမှာလာသွားလာဖြဲကြည့်မှာဟာတချောင်းမှာပါဖြစ်ဒါကြောင့်80မိုးကြိုးပြည့်ကြိမ်တော့မှသူများယုံညမှယုံ80နှစ်နဲ့တလရှိသွားတယ်အဲ့တော့သွားကောင်းတော့အိုမှမသိဘူးအိုနေပြီအိုလေးပါဘူးသွားကောင်းလို့သွားမကောင်းရင်ခက်ရွယ်ပဲဘာဖြစ်သွားမလဲအိုသွားမယ်ကြားလားဆရာလေးတွေဘုန်းကြီးတွေအိုတာကိစ္စမရှိဘူးသီလရှင်တွေမအိုစေနဲ့ဟုတ်လားမအိုစေနဲ့ငကောမှသပင်မရှိဘူးသွားပါတခါမရှိပြန်ကြည့်ရခက်တယ်နော်ဟုတ်ဆိုသပင်ရှိသပင်ကိုမွန်းမှန်လိုက်ရင်သွားမရှိပြီမဲ့တမျိုးပေါ့နော်တော့ပေါက်လားအဲ့ဒါလေးလက်ဆောင်ပေးတယ်ပေါ့နော်ဘာလဲစာစနွေးစားသူစတ်ထားပြီးတော့ဘူးနဲ့ထည့်တာပလင်းနဲ့ထည့်တာအဲ့လှုပ်လိုက်ပြီးတော့ရောက်တယ်နဲ့တခါတည်းတိုက်လိုက်မနဲ့စောတိုက်ပြီးချက်တဲ့ပလုံးမကြည့်နဲ့အောင်အဲ့နဲ့ဒီထဲမှာကြာနေအောင်အပေါ့သွားလိုက်မလီသောစရာကြီးသွားလိုက်ဟုတ်လားအားလုံးပြီးစီမှမျက်နှာကိုစိမ်ပြေနေပြေသေးဟောနေတော့10မိနစ်လောက်ကြာပါမနော်10မိနစ်လောက်ကြာပြီးမှဘလုတ်ကျင်းချလိုက်အဲ့လိုလို့အခုပဲတိုက်အခုပဲမူးမမမဲ့နေလို့ကိုရင်တို့ဦးစင်တို့တပြေတော်တို့ငယ်ငယ်ကဘုံလုံးကန်ဆော့တော့ပေါ့